ထိုးစဉ်ကဒတရတနာခမဲတော်ဒီယခုအခါ၌သုတ်တော်ရဏမင်းတရားနေသာတဗျာမနောဒေဝတတော်ဒတထိုးစဉ်အခါကနေသာတဗျာမနောခင်မုန်းပြစ်ပါတဲ့နေသာတဘုံနာတိဣဒာနိယခုအခါ၌ယာမနောဣဒာနိယခုအခါ၌ဒေဝတတော်ရောက်ပါတော်ဒေဝတတိအဟောတိဖြစ်ပြီအေးပိယိတ္တအနေနဲ့နေသာတဘုံနာဘာဖြစ်သွားတယ်လဲသိခြင်းရလေဩမေအလောင်းတော်ကနေသာတဘုံနာကိုနတ္တပရိပါဒမတ္တပိအကာတိတဲ့အတ္တတို့နေသာတဘုံနာအပရိပါဒမတ္တပိရည်ရွတ်ချင်းအမှုကလေးများကိုတော့လည်းပဲနတ်အကာတိအလောင်းတော်မပြုတ်ပါဘူးဒါလေအရင်တခါတုန်းကတော့ဩသူ့ကိုကူးသောသက်ကံရပြုပြီးမှလူပြေပုတ်အခုတခါတော့မင်းကအိမတန်လဲကျေစုကနဲ့မိတ္တထုတ်ပြီးပုတ်ဖို့ပဲဆိုပြီးတော့ခဲ့ခွဲသူ့လူပြေကိုသာရောက်အောင်ကိုယ်လည်းကြတော့ငကားလူတွေများလူပြေလူငယ်ကိုသာအဖို့ခိုင်းလိုက်သူ့ကိုဖြစ်လေရိုက်ဖို့ပုတ်ဖို့နှိပ်စက်ဖို့မဆူထားနဲ့နောက်ကနေပြီးတော့ရေရွတ်စကားလေးတောင်မှမြင့်တယ်ရုပ်ပါလေလူပဲအဲ့တလောက်ကလေးတောင်ရေရွတ်စကားလေးတောင်မပြောဘူးမပြောမိနဲ့နေသာတပုံသားကိုငကားလူလေနှစ်ယောက်သုံးယောက်နဲ့ခိုင်လူပြေရအောင်ပို့လိုက်ကြတာကွယ်အဲ့လိုပို့ပြီးမှအလောင်းတော်ကိုဒီတတ်တာဒီဖိုးတော်ဘုရားဟုတ်လားဖူးဒီတော်ဘုရားတော်ကိုဖူးမြော်ဖို့ရန်လူပြေလာတာအခုဒီတာဇတ်တော်ဒီကုန်းဟုတ်လားဇတ်ကိုပေါင်းကြပေါင်းပါနေသာတဗျာမနောထူစဉ်အခါနေသာတပုံနာခေါ်တဲ့ကျေစုကန့်တဲ့ငမိုက်သားစီဣဒာနိယခုအခါ၌ဒေဝတ္တတော်ဒေဝတ္တတိအဟောတိဖြစ်ပြီသောမတ္တတော်ထူစဉ်အခါကနေသာတပုံနာရဲ့သားလူလင်မသောမတ္တတလူလင်သည်ဣဒာနိယခုအခါ၌အာနန္ဒောဣတတဲ့ငါဒံဘွေသူခံတဲ့အာဇံတိကြောင့်အိညီတော်သည်အဟောတိဖြစ်ပြီသုံးပါတတ္တလေးကပြန်ပြီးတော့ကြည့်ပေါ့ပြောရှာလာပြီဟုတ်လားဘာဖြစ်လို့ပြောသူကရှင်အနန္ဒရဲ့အလောင်းအဲ့ဒီတုန်းကသုံးပါတတ္တလေးယခုအခါငါဆရာရဲ့ညီတော်တဲ့ဣဒတဲ့ငါတံပွဲဒုက္ခနဲ့အာနန္တိကြောင့်ညီတော်သည်အဟောတိဖြစ်ကြလေပြီတရားထိုးခြင်းကာလကအဇမုခီငါရဲ့ဖတ်သူမိခွဲနှမငယ်ဖြစ်တဲ့အဇမုခီနန္ဒကမတိဣဒာနိယခုအခါ၌ဥပလာဝဏ္ဏငါဖရာဤလက်ဝဲတော်ယံအက္ခတာဝိကဥပလဝဏ္ဏခြေရီတိဟောတိဖြစ်ပြီအဇမုခီဒီယခုဘဝမှာဥပလဝဏ္ဏခြေရီဒဒံသူစဉ်ကာလကသုတ္တနောမရဲ့နောင်တော်ဖြစ်တဲ့သုတ္တနတိဣဒာနိယခုအခါ၌သာရိပုတ္တောငါဖရာရဲ့လက်ရတော်ယံဧကသာဝကသာရိပုတ္တထေရီဟောတိဖြစ်ပြီးတရားထိုးစဉ်ကသူ့ဘောကောငါရဲ့ညီတော်သူ့ဘောကသည်ဣဒာနိယခုအခါ၌မောက္ကလာတော့ငါဖျားဤလဝဲတော်ရဧကသာဝကမောက္ကံလာနမထေရီဟောတိဖြစ်ပြီးတရားထိုးစဉ်ကာလကကာနာရိထောကာနာရိတ္တဆိုတဲ့ငါရဲ့ညီတွဲသည်အဲ့ဒီဘဝတုန်းကလည်းပဲကြည့်ပါဦးသူ့ဆောင်တော်ကြီးကိုနှိမ့်ဆက်တာတော့သူကသိမနာဘူးဘုံလုံးတော်ကိုကျဉ်းစုကတဲ့နေသာတာဘုံကနှိမ့်ဆက်တာတော့နာရီတာလို့ကအဲ့ဒီတော့ကလေးကကသူကလည်းရန်သူဆန်တာအဲ့ဒီသူကြီးယခုတော့သူ့ဘဝဘာဖြစ်လာမလဲတရားထိုးစဉ်ကာလကကာဏရိခောကာဏရိထောဉာဏ်ပညာနီးလှတဲ့ကာဏရိကြသည်ဣဒာနိယခုနောက်ဆုံးပစ္စည်းမဘဝ၌သူနဲ့ခတ်တော်သူနဲ့ခတ်တာလိတ်သဝီမင်းသားဒီအဟောတိဖြစ်လေပြီဘုရားလက်ထက်တုန်းကသူနဲ့ခတ်တာယဟန်လို့ဝေကာလီကြီးကလိတ်သဝီမင်းသားပြရနာမည်ကသူနဲ့ခတ်တာဘုရားသာသနာ့ဝန်တော်ရကြရောအဲမြတ်စွာဘုရားနဲ့ဟောလာဘုရင်ပေါ့တီပြောပြီးတော့သာသနာပြင်းမဲ့ထွက်လူပေါင်းလျော့ကြပြီးတော့ဖရာရဲ့အပြစ်တွေလျှောက်ပြီးတော့အဲပြောတာလေဒါပေမဲ့ဟိုလူညင့်ကြတော့အပြစ်ပြောတာမမြည်ပဲနဲ့ဟိုဂုံကျေးသူပြောတာမြည်တာမဟာတိယနာကတုတ်တာများမရှိအဲ့ဒီတော့ဒီသူ့နဲ့ခတ်တာဆိုတာမဟာတိယနာကတုတ်တံကြတော့
ကောင်းကင်ကောင်းကြီးသူ့သဘောပေါ်ပါအဲတရားဆိုခြင်းကာလကကန္နာရိထောဉာဏ်ပညာကြီးစတဲ့ကန္နာရိထသည်ဣဒံဤနောက်ဆုံးပစ္စည်းမှာယခုဘဝ၌သူ့နဲ့ကတော်သာသနာဝန်ထမ်းယဟန်ဘဝရောက်ပြီးမှဖယားကိုဘုပြု၍သာသနာတော်မှာလျော့ကြကမြတ်စွာဘုရားရဲ့ကိုယ်ကြည့်သူမဲ့ကိုဝေသာစီဒီအတော်မှာလှိလိပြောကြတဲ့သူ့နဲ့ခတ်တာလိသဝိမင်းသာဒီအဟောဒီဖြစ်လေပြီဓာတိငေဗုရိတတောပဏ္ဏအဟာမေဝသမ္မာသမ္ဗုဒ္ဓောအဟောတိဗုရိတတောပဏ္ဏထိုးစဉ်ကာလဗုရိတတနဂါမင်းဒီကဣဒံဟိယခုအခါ၌သမ္မာသမ္ဗုဒ္ဓောမဖောက်မပြန်ကြီးရာတံတရားထုံမှာပါပဉ္စတေတံသိမြင်တော်မူသောအဟမေဝလူသုံးပါးတို့ဆရာဘုရားသာဒီသာလဲအဟောသိမ့်ဖြစ်လေပြီလို့ဣတိဤတို့ဇာတကံဇတ်တော်ကိုသမောဓာနေပြီပေါင်းဆက်၍ပြတော်မူ၏ဤတွင်ဘူရိဒတ္တဇတ်တော်ပြီးပါပြီဤတို့လည်းဘူရိဒတ္တဇတ်တရားဒေသနာမြတ်ကျမ်းသာရခြင်းဓမ္မသဝနာကောင်းမှုကုသိုလ်ကံစေတနာတဏှဂုံသီလသောက်တိယခြင်းသီလဘယကောင်းမှုကုသိုလ်ကံစေတနာနှစ်စင်နှစ်စင်နိဗ္ဗာဒဝတိတည်၍ဝါဇုသုံးလဝဲသံဃာတော်အရှင်မြတ်တို့အားဥပောတတိကဆွမ်းစေတံရခြင်းတည်းဟုသောကောင်းမှုကုသိုလ်ကံစေတနာဤသို့သတိဉာဏ်ဉာဏ်ပေါင်းအပ်သောကောင်းမှုကုသိုလ်ကံအရရတို့ကြောင့်ဘုရားပြုစေကဗုဒ္ဓရိယသူမြတ်တို့မြတ်မောင်ပြုအပ်သည့်နိဗ္ဗာန်ချမ်းသာမြတ်ကိုမပင်မပန်းချမ်းသာလူကိုယ်တော်ချင်းပฏิပတ်ဖြင်းမြန်သောဝိပဿနာအသိဉာဏ်ရည်တမ်းတောင့်တခြင်းရှိတဲ့မဉဏ်လေးရဘောဓိဉာဏ်မြတ်တို့ဖြင့်အရဟတဖို့ကမြတ်မောင်ပြုနိုင်ကြရပါလို့တော်လို့လည်းပဲဆုတောင်းကြမြတ်မောင်ပြုနိုင်ကြပါစေဘုန်းတော်နိဗ္ဗာန်ကိုအရဟတဖို့ကမြတ်မောင်ပြုရသည်ထို့နောက်ဆုံးသိရှိမှာဘောဝသုတိဤအခြားမဲ့နောက်ကာလဝေဒုလကုသောဘဝယောနိတတိဝိညာဏတိတိတတ္တဝါသတ္တနိကာယပါမယုတ်တံသပြခန္ဓာ၅ပါးဒုက္ခသစ္စာဝိပိဒါတရားတို့တဖန်မဖြစ်သောချုပ်ခြင်းဒီဟုသောအနုပါဒနိရောဓအနုပါဒပရိနိဗ္ဗာန်ခန္ဓာပရိနိဗ္ဗာန်ကိုးစည်းစံကြပါစေကုန်တည်းအနုပါဒပရိနိဗ္ဗာန်ခန္ဓာပရိနိဗ္ဗာန်ကိုးစည်းစံရသဖြင့်ကံမဝေပိရိသဝဝိပါကဝတိဟုသောဝိဒုက္ခခတိသံဃာမိတော့မိဘုံကြီးအပြီးတိုင်ငြိမ့်ကြပါစေကုန်သတည်း